ခတ်သိမ်းသောတတ္တဝါတို့သည်ဘေးရန်ကင်းကြပါစေဆင်းရဲဒုက္ခကင်းကြပါစေယောဂဘေးစုအမျိုးမျိုးမှကင်းပချမ်းသာကြပါစေတဘာဝဘေးရန်ကပ်ဘေးရန်မှကင်းပချမ်းသာကြပါစေတဘာဝဘေးရန်ကပ်ဘေးရန်မှကင်းပချမ်းသာကြပါစေကျွန်ုပ်သည်ဘေးရန်မရှိချမ်းသာစွာနေရပါလို့ဤထို့အတူကျွန်ုပ်ကဲ့သို့အများတတ္တဝါတို့သည်လည်းဘေးရန်ကင်းပါချမ်းသာရာရကြပါစေကိုယ်စိတ်ဆင်းရဲကင်းကြပါစေရေးပါတယ်လေစားထည့်တယ်စားထည့်ပြီးတံမြာသီးထည့်တယ်တံမြာသီးထည့်ပြီးရေထည့်တယ်ရေထည့်ပြီးတော့ပေါ်ကစားတဲ့စီထည့်တယ်အမွှေးလေးနည်းနည်းထည့်တယ်လင်းကြီးမွန်းစီတော့မရှိတော့လင်းကြီးမွန်းမထည့်ဘူးအခုနအမလောက်ထားတဲ့ဖျောင်းလေးနဲ့လောက်ထားတဲ့မြစီပန်းလေးအဲ့ဒါဘာပါလဲဆိုတော့ဂျယ်လေးပါအိလေးဖြစ်နေအဲ့ဒီဥစ္စာလေးအဲ့ဒီဂျယ်လေးထုံးအဲ့ဒီဟာလေးကိုအပေါ်တင်ပြီးထုံးလိုက်တယ်ပေါ့ထုံးလိုက်တော့အခုဘယ်လိုဖြစ်လဲအဲ့ဒီလိုမျိုးဖြစ်နေအချင်းဒီကောင်နောက်နေ့ကျရင်ဒါပဲထုံးမယ်ဟုတ်လားရေတော့တောက်ထွက်တယ်နော်ရေများလို့လားအမားကိုခொနင်းလောက်ထားတဲ့ဖျောင်းခွက်လေးလောက်ထားတဲ့ထက်တမှာဂျဲပါတယ်ဂျဲအသားပါတယ်လောင်းနေနော်ခုနလေးအဲ့ဒီဂျေဥစ္စာလေးနဲ့ဒီတိုင်းပဲတတ်ထုံးတာမစိုးရဘူးဒီလိုမျိုးမလောင်အခုလောင်တယ်နော်ရေထိတယ်